ဒီတော့ကျမတို့ပညာရေးတွေတိုးတက်လာပါတယ်ကျမတို့ဒီ international မှာရှိတဲ့ franchise တွေအားလုံးဘမပြောင်းဝင်လာပြီး investment တွေလုပ်ပါတယ်နော်အဲ့တော့ဘမပြည်သူတွေအကျန်ပျော်ရွှင်နေကြပါတယ်အဲ့လိုအချိန်မှာအခုစစ်အာဏာရှင်ဆိုရပြန်သိမ်းထားတော့ကျမတို့ဒီလွန်ခဲ့တဲ့နှစ်20ကချောက်ခင်းတော့ပြန်သွားနေလားလေခ Hello ကျမမာကနမဒီမနေပါလေလေခမနေပါလေဒီအခုလိုတိုင်းရင်းသားရဲ့အားလုံးဒီမှာလာပြီးစစ်စီရေရောက်တာဆက်ဆက်လာနိုင်ဖြစ်ဆိုရဲတော့ကျမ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 လေခအားလုံးပဲနေကောင်းကျန်းမာကြပါစေနော်
ဒီနေ့ကျွန်တော်တို့ဘာသာလောက်လဲဒီမှာမြန်မာနိုင်ငံကလူမဟုတ်တဲ့စစ်အာဏာအစိုးရမင်းအောင်လှအဖွဲ့အစည်းတွေကိုဖြုတ်ချလာတယ်မဟုတ်လားဟုတ်ပါဘူးကျွန်တော်တို့1988စစ်အရေးခင်းတော့တော့ဒီဘောကစီရောက်ကြိုးစားခဲ့တာလူပဲတယောက်စီလဲအခုလည်းဒီစီရောက်လို့ရလားမရဘူးမရဘူးဟုတ်ပါတယ်မဟုတ်လားဟုတ်ပါတယ်အခုဒီနေရာခင်းမှာကြောက်ရှင်လို့ကျွန်တော်ဒီမှာဆက်ပေါ်ပြနေလားဟုတ်တယ်ဟောအဲ့ဒါကြောင့်မို့အားလုံးစေအနာစီကိုဖောက်ရှာဖို့အတွက်ဒီနေ့မှကျွန်တော်ဒီမှာလာစုတယ်မဟုတ်လားဟုတ်တယ်နော်အဲ့ဒါကြောင့်မို့အားလုံးကိုစူးစမ်းဖို့ဒီနေ့လည်းတပြေးတည်းလွတ်နေတယ်လှုပ်နေတယ်တကဘာလုံးမှာလှုပ်နေတယ်ဒါပေမဲ့နောက်တစ်ခေါက်ကျွန်တော်တို့ကြွေးကြော်လာပြန်လာခဲ့မယ်နော်ကျေးဇူးတင်ပါအများကြီးခေါ်လို့ပဲဝေးဒိုနီအော်ဒိုအယမတ်ပွေးလို့ဒီကျတော့ပြန်မလာတော့ဘူးရသောဟင်ဟိယနာတော့ကျွန်တော်ကဘာလဲတော့ဘူးရသောရချစ်ခုရလေတော့ညပေးခင်မလာတော့အေးပညာအော်ဒါတော့ကျွန်တော်ကပြောရတာမလဲအဲ့တော့ပါသားတော့ဟုတ်ကဲ့နော်မလဲ